യാചകൻ യോഗി റോസമ്യ ആലം നിലാവ തിന്റെ നഥാ നസല്ലേ പുണ്യ നാലാപായ് നസനദ്ദേയ തൗചാനി തന്ത്രാക്കി ഇതുവരെ പോകൂട്ടിട്ട് പോന്നു ആകുയാസിയ കുതു ബാബെ കുതു ജാ ഫ്യോബോണെ മനേനോ ബാബു ഉസനോ ആകു മാലു മയാബാ आगो मा भी सुरा ने बिया तै खेट बारे कंगों ठों मा सवा ने फया पुइन दे काला ने तवा चों दे तिया ड्वी ले बे अतिचा छो शी ती दे तंगा रो म्या ले बे तिया रो म्या गो आ तों खों सा ओ ब्यो प्या ता पी नी दे चैन ने तवा चों दे पो दिलो म्यो काउ मो दे चैन ने ट्वी दे पोगो रु या तै कन काउ दा बे ကံကောင်းတဲ့ဆိုတာလည်းပဲကောင်းကံကိုကျင့်တဲ့ပုဂ္ဂိုလ်တွေပေါ့နော်လူတော့ဖြစ်ပါရဲ့လူလို့မကျင့်တဲ့ပုဂ္ဂိုလ်တွေနောက်ထပ်လူဖြစ်ဖို့မလွယ်ဘူးကိုလူဖြစ်တယ်လူထက်ပိုကျင့်တဲ့ပုဂ္ဂိုလ်တွေကလူထက်သာတဲ့ဘဝတွေရနိုင်တဲ့အပြင်ဘဝဆိုတာဒုက္ခတွေနဲ့ရင်ထားတဲ့အရာတစ်ခုလို့မြင်သိတဲ့အချိန်ကစပြီးတော့လွတ်ကျင်တဲ့ဆန္ဒနဲ့ကျင့်ကြံချက်ကိုပွားများအားထုတ်တဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်တော့ဥနာတိဒုက္ခပိမာကင်းဝေးရဖြစ်တဲ့နိဗ္ဗာန်ကိုရောက်မှာပဲပေါ့နိဗ္ဗာန်ရောက်အောင်ခြင်းခြင်းကြိုးကိုပွားများအားထုတ်တယ်ပဲပျော်ပျော်ကုသိုလ်ပြအောင်ကြိုးစားအားထုတ်တယ်ပဲဆို့ဆို့ကုသိုလ်နေနဲ့အာစိတ်နှကံဆွေးနေမြဲနေပြီရှင်ပြရဲ့တရားကိုဆွဲတာတဏှာမဖြစ်ဘူးလားလို့ပြောကောင်းပြောမှာပေါ့ဖြစ်ခြင်းနဲ့ဆန္ဒရှိလာတော့ဟုတ်တာပေါ့လူဖြစ်ခြင်းနှစ်ဖြစ်ခြင်းပြမဖြစ်ခြင်းနဲ့ဆိုတဲ့ဒါဘဝတဏှာလို့ပြောလို့ရတယ်ဒါပေမဲ့လေအပယ်ချစေမဲ့ဒုစရိုက်ကိုဆွဲတာနဲ့စာရင်အပယ်လို့စေပြီးတော့ဒုက္ခဒုက္ခရာစေမဲ့အရာကိုဆွဲတာအပြည့်လို့ပြောလို့မရပါဘူးဒါပရမတ္တဆင်ပေါ့နော်ဒါပေမဲ့အမြဲတမ်းဆွဲနေပြီဆိုရင်ချိုးရခက်တတ်တာမို့လို့ကနာဒါဆွဲပြီးတော့လွတ်အောင်ကြိုးစားမယ်ဆိုရင်ထိုက်တန်တာပါပဲဒီလိုမျိုးအစွဲကိုချုပ်ဖို့ဆိုရင်တော့တရားကိုကျင့်ကိုကျင့်ရပါတယ်မတရားဘုရားမရသည်တည်း၍အဝိဇ္ဇာတဏှာဥပါဒံဆိုတဲ့ကိလေသာတွေကပြောင်းဆန်းပြီးတော့ဘဝမှာရှိနေအောင်ပါပါပဲပြောင်းဆန်းပြီးရှိနေတဲ့အဝိဇ္ဇာတဏှာဥပါဒံကိုတဏ္ဏအောင်ကြိုးစားဖို့ပါဖျားနဲ့တွေ့ကြုံတဲ့အခါသာသနာနဲ့တွေ့ကြုံတဲ့အခါမှာသီလသမာဓိပညာသိက္ခာ၃ညကိုကျင့်ကြံကြို့ကိုပွားများအားထုတ်တဲ့ပုဂ္ဂိုလ်တွေအလုံးပါပဲကိလေသာတန့်မဲ့ဆိုတဲ့ပုဂ္ဂိုလ်တွေအားလည်းပဲကာယကံဝစီကံမနောကံဆိုတဲ့ကံ၃ပါးထဲကမှားခဲ့တဲ့ပြည့်တွေရှိမဲ့ဆိုရင်သူပြည့်တွေကင်းနေဖို့လည်းလိုအပ်ပါတယ်ဒါကြောင့်မိမိတို့ရဲ့ကာယကံဝစီကံမနောကံဆိုတဲ့ကံတော်ပါထံကတပါပနဲ့မှားခဲ့တဲ့ပြည့်တွေရှိမဲ့ဆိုရင်ထို့ပြည့်တွေကြည်ပြောင်းစေဖို့ဩကာသကရောကျုနဲ့ညီညာဖြားဖြားကရောကြပါစို့ဩကာသဩကာသဩကာသကာယကံဝစီကံမနောကံဤကသုံးပါးတို့တွင်ဘာဘာသောကံဖြင့်ပြမမိတိရှိသောသဗ္ဗဒေါသခတ်သိမ်းသောအပြစ်တို့ကိုတောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်တရားယရဏတရားယရဏတန်ငါယရဏယရဏမြတ်သုံးပါးတို့ကိုအယုအတိအလေးအမြတ်လက်ဆုံမှု၏ရှိကိုဘူးသောဟူမျောမှန်လျှော့ကရောဝါ၏ရှင်မြာဘုရားတရားတန်ခါယေနာမြတ်သုံးပါတို့အားသရာယုကျုလက်ဆုံမှု၍ရှိခိုးဘူးသောဖူမြမန်းလျှောက
ရောလာကြရသောပနာမကုသိုလ်ကံစေတနာရဏဂုံ၃ပါးနှင့်တကွာအင်္ဂါ၅ပါးရှိသောသီလတော်မြတ်တို့ကိုခံယူဆောင်တိလတံဒီဟုသောသီလကုသိုလ်ကံစေတနာတရားတော်ကိုနာကျပွားများအားထုတ်တဲ့တန်တူးသောဘာဝနာကုသိုလ်ကံစေတနာဤသို့ပေါင်းအပ်မြဲမြံသောကုသိုလ်ကံစေတနာတို့ကြောင့်မိမိတို့သည်လောရှင်တောင်းတသောသူတို့နှင့်ပြည်စုံသီသာဖြစ်၍အဆုံးဘဝနှောင်းကာလ၌ကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝတိဟုသောအာသောတရား၄ပါးတို့ဤကိညာကုံညာချုပ်ညာဉာဏ်ယာဖြစ်သောနိဗ္ဗာန်ကိုလင်းမြန်စွာရလွယ်ရောက်လွယ်မြေမှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။ရှင်ဘုရားဘေးရဲ့ဆုနဲ့ပြည့်စုံပါလို့ရှင်ဘုရား။အားလုံးပဲလက်ဆုပ်ကြအောင်နော်။မယံဗန္ဒီမယံဗန္ဒီသန္တာရတန္တာရဝဋ်တံဒုက္ခတောဝဋ်တာဒုက္ခတောဩစနထာယဝောဇနထာယဣတရဏိနသဟဣတရဏိနသဟပင်စတိလံဧသတိလံမာဒိယာမသမာဓိယာမအရှင်ဖေယအရှင်ဖေယတရားတပည့်တော်တို့သည်ဖေယတပည့်တော်တို့သည်အန္တရာဝစင်ယမတန္တရာဝစင်ယမလွန်မြောက်ပါရခြင်းလွန်မြောက်ပါရခြင်းအကျိုးငါအကျိုးငါရဏဂုံ၃ပါးနှင့်တကွာရဏဂုံ၃ပါးနှင့်တကွာအင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောသီလတော်မြတ်တို့ကိုသီလတော်မြတ်တို့ကိုခံယူခံယူဟောတိသောက်တည်အင်၃ပါးဂုံဤအင်သုံးပါးကိုဤအရှင်ဖေယအရှင်ဘုရားဣတရဏိနသပင်စသီလံဓမ္မံသာဓုကံကတ္တဝါအပမန္တိနသံပါတိထံအာမဗန္ဒီအခုဆိုရင်ဖြင့်တရားချစ်ခင်ယောဂီတော်စင်များရဲ့ကာယကံဝစီကံတန်ရှင်းစင်ကြယ်တော်ပါပြီ။သမ္မာဝါစာ၊သမ္မာကမ္မန္တ၊သမ္မာစီဝ။သုံးပါးစလုံးပြည့်စုံနေတဲ့အချိန်ဖြစ်နေပါပြီ။ဒါကြောင့်သမာဓိကိုပေါ်ဆောင်မယ်ဆိုရင်အစဉ်သင့်ဖြစ်နေပြီလို့ပြောလို့ရတာပေါ့လေ။ဒါကြောင့်တရားထမ်းခြင်းရောက်ပြီဖြစ်တဲ့အတွက်ယောဂီသူတော်စင်များအနေနဲ့တရားမထမ်းခင်မှာပြုပြင်သင့်တဲ့အရာများကိုပြုမိတာကိုတိုက်တွန်းခြင်းပါတယ်ပရမဆုံးကတော့ဣရိယာပုကိုပြုပြင်ရတာပေါ့လေအာနာပါနာကမ္မထံရှုမာယေအချိန်တိုးတာယေအကြောင်းနှစ်ပါးကြောင့်ယောဂီတို့အနေနဲ့ထမ်းခြင်းဣရိယာပုကိုယူဖို့တိုက်တွန်းခြင်းပါတယ်ဒါကလည်းပဲကြံမိုက်တဲ့ကောင်းတယ်ထိုင်နေထိုင်နေတဲ့ဆိုတဲ့ပုံကိုယ်သူများကိုရည်ရွယ်တာပေါ့လေအခြေအနေရမထိုင်နိုင်တဲ့ယောဂီများရှိမယ်ဆိုရင်လည်းပဲ
မိမိတို့အတွက်အသင့်တော်ဆုံးဣရိယာပုကိုယူပြီးတော့ထိုင်နိုင်ပါတယ်အဓိကတော့အိတံတတိယဒိဋ္ဌိယဆိုတဲ့အတိုင်းတတိကိုမြောင်းကြိုးစားပေးပါတတိကိုမြောင်းကြိုးစားပေးပါယောဂီတို့ရဲ့ခန္ဓာမှာနာဂျီယောဂါလိုပူရခဲတန္တရာတစ်ချောင်းလုံးဆွဲလန်းလာတဲ့ကိလေသာကိုပြောက်အောင်ကြိုးစားမှဖြစ်တဲ့အတွက်ယောဂီတို့မှာဝိရိယတတိသမာဓိပညာရှိဖို့တို့ကိုလိုအပ်တယ်နော်ခက်ပေါ်ပေါ်လို့လို့မရဘူးဆိုတာကိုသိထားရင်လုံလောက်ပါပြီဟုတ်ပြီဒါဆိုရင်ထိုင်ကြီးရဘို့ယူပြီးတော့ဒီအမှန်မဲ့ယောဂီတော်စင်များနေနေဆိုရင်တော့ပလင်ကံအပုစိတ်တဝတပ်နေဝေထိုင်းပါဘူဇုံကံယပဏိတယခန္ဓာကိုယ်ကိုဖြောင်းဖြောင်းထားပေးပါဘယ်လေဝါကိုချညာလေအပေါ်တင်ခေါင်းကိုမောတာငုတ်တံစောင်းတာမရှိစေဘဲနဲ့တတလေထားမျက်စိကိုမှိတ်ထားလိုက်ပါယောဂီများအားလုံးတရားရှုတော်မယ်တရားမှတ်တော်မယ်ဆိုရင်အင်းရီနဲ့ပတ်သက်ပြီးတော့မျက်စိနာနှာခေါင်းရှာကိုယ်ဆိုတဲ့အင်းရီများကိုပိတ်ထားဖို့လိုကိုလိုအပ်ပါတယ်မျက်စိနာနှာခေါင်းရှာကိုယ်ဆိုတဲ့အင်းရီကိုမပိတ်ထားဘူးဆိုရင်ဇဗွန်ဒရိယအာတံဝုဒံဝိဟရန္တံမျက်စိနာနှာခေါင်းရှာကိုယ်ဆိုတဲ့အင်းရီများကိုဖွင့်ထားတဲ့ပုဂ္ဂိုလ်တွေအနေနဲ့ယောဂီတွေအနေနဲ့အဟုသူတွေဝင်လာတတ်တယ်လောဘဒေါသမောဟအကုသိုလ်တွေဖြစ်တတ်တယ်လူစရိုက်တွေကျူးလွန်တတ်တယ်တဲ့အော်ယောဂီတို့အနေနဲ့မျက်စိနာနှာခေါင်းရှာကိုယ်ကိုပိတ်လန့်ပြီးဆိုတာနဲ့ဒုစရိုက်ကင်းပြီလို့မှတ်လိုက်ပါ။အော်ခန္ဓာမှာရှိနေတဲ့ကိလေသာကိုတတ်ဖို့ဆိုရင်ဒုစရိုက်ကင်းရုံနဲ့မလုံလောက်ပါဘူး။ကိလေသာကင်းဖို့လည်းလိုအပ်ပါတယ်။ဒါကြောင့်မို့မနောစိတ်ကပွင့်နေတာဖြစ်တဲ့အတွက်အဲ့ဒီစိတ်ဆိုတဲ့တကားလေးကိုတော့သိချအောင်လုံခြုံအောင်ထိန်းထားဖို့လိုအပ်တယ်။တရားကိုရှုမှတ်တော့မယ်ဆိုရင်အဋ္ဌံချက်လေးတော့ဒေတန်တာဖို့လိုအပ်တာတရားထိုင်နေစဉ်တွင်မာရဲ့စိတ်တွေခန္ဓာထက်ကလုံးဝထွက်ခွင့်မရှိစေရဘူးဆိုတဲ့အဋ္ဌံချက်လေးတော့ဒေတန်တာထားပြဖို့တိုက်တွန်းခြင်းပါတယ်အတ္တိပတိတတဲ့အလုပ်တွေဟာအဋ္ဌိပတ်တကိုးတွေတူကျွဲစေတယ်တကိုးတွေရစေတယ်အတ္တိပတိမတန်ရင်လိုချင်တဲ့အရာလိုအပ်တဲ့အရာမရတတ်ပါဘူးဒါကြောင့်သန္တာဓိပတိပြင်ပြတဲ့သန္တာလေးကိုတော့မွေထားပေးပါတရားထိုင်နေစဉ်တွင်စိတ်တွေခန္ဓာထက်ကလုံးဝထွက်ခွင့်မပေးနိုင်ဘူးတော့တာမျိုးမရှိဘူးဆိုတဲ့အဋ္ဌံချက်လေးပါအဋ္ဌံပေးသွားပြီဆိုရင်ကုရခဲ့တဲ့ယောဂလိုဆွဲကန့်နေတဲ့ကိလေသာအပြစ်တွေကိုပိုမိုပြီးတော့ပြေပြောင်းအောင်အပြင်းနဲ့ပတ်သက်ပြီးတောင်းပန်ရအောင်မှာဖြစ်ပါတယ်။ယောဂီများအာယုံစိုက်ထားပါတော့တရားကိုစတင်ပြီးတော့ရှုမှတ်နေပြီးပြောရမှာပေါ့။ယောဂီတို့ရဲ့စိတ်ထဲမှာအာကုသိုလ်တွေမပြောင်းကြိုးစားနေတာကိုကတရားမှတ်နေတာလို့မှတ်ပြီးပါ။ဝင်နေထွက်တယ်လို့မှတ်နေမှတရားမှတ်တယ်လို့မထင်လိုက်ပါနဲ့။အာကုသိုလ်မပြောင်းကြိုးစားနေတာလည်းပဲတရားမှတ်နေတာပါပဲ။အခုဆိုရင်ယောဂီတို့အနေနဲ့မျက်စိလည်းမိတ်ထားပြီးပြီ။နာနှာခေါင်းရှာကိုယ်လည်းပဲထိန်ထားပြီးပြီးစိတ်လေးတစ်ခုပဲပွင့်နေတာဖြစ်ပါတယ်ဒီစိတ်ကိုတော့တန်ရှင်းစင်ကြောင်ထားဖို့လိုအပ်တာကိုဒါကြောင့်ပုံမိုးပြီးတော့တန်ရှင်းရလေးအောင်အပြင်းများကိုတောင်းပန်မှာဖြစ်ပါတယ်အာယုံစိုက်ထားပါအာယုံစိုက်ထားပါသန္တရာတလျှောက်လုံးမသိလို့မှားခဲ့တဲ့မှားတွေဒါကြောင့်တည်တည်နဲ့မှားမိတဲ့မှားတွေနဲ့ပတ်သက်ပြီးတော့ဒီမှားတွေကြေပြတ်မှုစီဖို့အတွက်တောင်းပန်မှာဖြစ်ပါတယ်အာယုံစိုက်ထားပါအာယုံစိုက်ထားပါအပြင်းများကိုတောင်းပန်ပါတော့မယ်ခေယပိစိကဗုဒ္ဓအရိယသံဃာတော်များမိဘဆရာသမားများနဲ့ယေရှုရှိသူတို့အပေါ်၌တိလို့ဖြစ်ဖြစ်မတိလို့ဖြစ်ဖြစ်ကာယကံဝေစီကံမနောကံလို့ဆိုတဲ့ကံ၃ပါးထဲကတစ်ပါးပါးနဲ့မှားခဲ့တဲ့အပြစ်တွေရှိမယ်ဆိုရင်ထိုအပြစ်တွေကြေပြောင်းစေဖို့တောင်းပန်ပါ၏တောင်းပန်ပါ၏တောင်းပန်ပါ၏စေကိုအပြစ်တောင်းပန်တဲ့ထက်မှာနစ်နေအောင်နစ်ထားပေးပါအလုပ်ကိုနှစ်ခုမလုပ်ပါနဲ့အတွေးကိုနှစ်ခုမတွေးပါနဲ့
တခုတည်းမှာပဲအာယုံစိုက်ထားပြီးတော့ကြိုးစားပါအားထုတ်ပါ။အပြင်းများကိုကင်းစင်တဲ့အထိကြည်ကျင်းနေတဲ့တောင်းပန်ပါ။မိမိတို့ရဲ့အပြစ်တွေကိုတောင်းပန်ပြီးတဲ့နောက်မိမိတို့ကိုယ်တိုင်ဖြတ်သန်းတဲ့ကာလမှာသီလနဲ့ပတ်သက်ပြီးစင်ကြယ်မှုရှိသလားမရှိဘူးလားဆိုတာကိုစန့်စင်ရမှာဖြစ်ပါတယ်။ဘာကြောင့်စန့်စင်တာလဲဆိုတော့မားတဲ့အမှားရှိမဲ့ဆိုရင်အမှန်တွေနဲ့အစာထုတ်တော့ပြုပြင်လို့ရအောင်ပါ။အမှန်တယ်ဆိုရင်ဒီနှံ့စွာနဲ့ဆက်လက်ပြီးတော့တည်တံ့အောင်ကြိုးစားအားထုတ်သွားလို့ရအောင်ပါ။သာသီလ ानु တတိသီလကိုဆင်ခြင်တဲ့ကမ္မဋ္ဌာန်းတော့သီလ ानु တတိသီလကိုဆင်ခြင်တဲ့ကမ္မဋ္ဌာန်းယောဂီတို့စတင်ပြီးတော့တရားမှတ်နေပြီเนาะစတင်ပြီးတော့တရားမှတ်နေပြီဝိရိယမယောစီနဲ့ဝိရိယမယောစီနဲ့တတိကိုတော့ကတ်တာရှေကနေပြီးတော့သီလကိုဆင်ခြင်ဖို့အတွက်ပြောတဲ့အခါမှာပြောတဲ့အတိုင်းလေးသီလကိုလိုက်ပြီးတော့ဆင်ခြင်ပေးပါတခြားအာယုန်နောက်ကိုစိတ်တွေလိုက်မသွားမိစေနဲ့စိတ်တွေပြန်မသွားမိစေနဲ့စိတ်တွေကလွင့်ပြီးလွင့်ပြီးဆိုတာနဲ့ဥဒိစ္စဝင်ပြီးဝင်ပြီးလို့မှတ်ပေးပါ။ဟုတ်ပြီ။ဒီလမ်းများကိုဆင်ခြင်မှဖြစ်ပါတယ်။အာယုံစိုက်ထားပါ။အာယုံစိုက်ထားပါ။အာယုံစိုက်ဆိုတာဟာစိတ်ကိုခန္ဓာထဲမှာထားဖို့ပြောတာ။ဒီလကိုဆင်ခြင်ပါတော့မယ်။ဘာနာတိပါဒအာဒိနာဒါနာကာမေတုအိသသာရမုဒဝါဒသုရာမေရယကံကပါတဲ့ကတပါပါကိုကျူလွန်မိသလားမကျူလွန်မိဘူးလားယောဂီများတပါခြင်းအာယုံလေးစိုက်ပြီးတော့ဆင်ခြင်ပေးပါအာယုံစိုက်တာကြတော့ဝိရိယနဲ့တတိဆင်ခြင်တာကြတော့ပညာယောဂီတို့လုပ်နေတဲ့လို့ယောဂီတို့ကိုယ်တိုင်သိခွင့်ရတာတရားမှတ်ခြင်းပါပဲအာယုံစိုက်ပြီးတော့ဆင်ခြင်ပါအာယုံစိုက်ပြီးတော့ဆင်ခြင်ပါသီလနုတတိသီလကိုဆင်ခြင်နေပြီဒါကမ္မထံသမာဓိကိုစတင်ထူထောင်နေတာဖြစ်ပါတယ်။ယောဂီများမပေါ်နဲ့နော်။ပေါ်ရင်ယောတတ်တယ်။ပေါ်ရင်ယောတတ်တယ်။ယောပြီးဆိုရင်တင်ရခက်တယ်ခက်တယ်နော်။တရားမှတ်တယ်မှတ်တယ်လို့ပြောတဲ့အခါမှာအာနာပါနအာနာပါနပဲသွားမမြင်ပါနဲ့ကမ္မထံ40ရှိတဲ့အထက်မှာသီလနုတတိသီလကိုဆင်ခြင်တာလည်းကမ္မထံတစ်ခုပါပဲ။ယောဂီတို့ရဲ့စိတ်ကိုတန့်ရှင်းစင်ကြအောင်သမာဓိကိုခိုင်မြဲအောင်လုပ်ပြီးနိုင်စွမ်းရှိတယ်နော်။ကြိုးစားပြီးတော့ဆင်ခြင်ပါကြိုးစားပြီးတော့ဆင်ခြင်ပါတရားမှတ်တရားရှုတဲ့ယောဂီတွေကစိတ်မလောရဘူးစိတ်မလောရဘူးခန္ဓာကိုယ်ကကျန်းမာနေပေမဲ့ယောဂရှိတဲ့လူနာလူမျက်စိကမြင်ပေမဲ့ကန်းတဲ့လူလူနားကကြားပေမဲ့ပင်းတဲ့လူလူအားရှိပေမဲ့အပြက်တဲ့လူလူအိုးအရာရာမလေးနေနေကွေးကွေးလေးပဲလောရတာနော်ဒီတိုင်းပါပဲတရားကိုရှုမှတ်တဲ့အခါမှလည်းပဲဆန္ဒတွေမစောပါနဲ့ဆန္ဒတွေမစောပါနဲ့ဖြည်းဖြည်းချင်းပဲအောင်လေးစိုက်ပြီးတော့ဆင်ခြင်ဖို့တို့အတပါသမာဓိရှိမရှိစိတ်တွေတိမတိယောဂီတို့ကိုယ်တိုင်သိနိုင်တယ်เนาะသီလတပါးစီတပါးစီဆင်ခြင်တဲ့အခါမှာစိတ်ကလေတပါးဆင်ခြင်တပါးပေါ်မှာပဲစိတ်ကကန့်နေတယ်ဆိုရင်ဒါဝရိယတတိသမာဓိပညာတန်းစီပြီးတော့ဖြစ်နေပြီဆိုရင်ယောဂီတို့ကိုယ်တိုင်သိနိုင်တယ်เนาะပါဏာတိပါဒအာဒိနာဒါနာကာမေတုမေသာသာရမုဒ္ဒဝါဒဒုရာမိရိယအခြေခံကိုတင်တရား၅ပါးတကယ်လို့များယောဂီတို့ဆင်ခြင်တဲ့အခါမှာကျွလွန်တယ်လို့စိတ်ထဲမှာတန်တရားရှိရင်အတွေးလွန်နေပါနဲ့ချက်ချင်းပြန်ဖြစ်နိုင်အောင်ကြိုးစားပြီးကြတဲ့အတိတ်နဲ့ပတ်သက်ပြီးတော့ယောဂီတို့နောင်တရနေစရာမလိုဘူးရနေတဲ့ပိဿုပန်နဲ့ပတ်သက်ပြီးတော့ပြင်းနိုင်အောင်သာကြိုးစားရတယ်ဥပမာမူတာဝါဒနဲ့ပတ်သက်ပြီးတော့တစ်ပတ်လုံးနေခဲ့တဲ့ကာလမှာပြောမိကောင်းပြောမိတတ်တယ်
တန်တရားရှိတဲ့ဆိုရင်တော့သီလယူလိုက်ပေါ့မုဒါဝါဒဝေရမိသေခာပရဏမာတိယာမိမုဒါဝါဒဝေရမိသေခာပရဏမာတိယာမိမုဒါဝါဒဝေရမိသေခာပရဏမာတိယာမိရဲ့လို့ဘာယာဘာယာကြည်ကျင်းနေတဲ့သီလယူလိုက်ပေါ့အစာထိုးစရာရှိပါရဲ့နဲ့ဝန်နေဆိုဝနောင်တရနေတာအမှားတကျူးလွန်လို့ပါပဲဝိရိယဆိုင်နော်ဝိရိယဆိုင်တတိကအာနာပါနမဝိရိယဆိုင်တတိကဒါမဟုတ်ဘူးဘယ်ကမ္မထံကိုရှုမှတ်တဲ့ယောဂီမဆိုပေါ့နော်ဘယ်ပုဂ္ဂိုလ်မဆိုပဲဝိရိယဆိုင်ရတဲ့တတိကရတယ်ကျိုးပေါက်ချပြောက်တဲ့သီလများတွေ့ရင်တော့အစာထိုးနိုင်အောင်ကြိုးစား။တန်ရှင်းပြည့်စုံနေတဲ့သီလတွေ့ရင်တော့ပီတိကျေနပ်အောင်ဝမ်းမြောက်။ဝမ်းမြောက်မှုကျေနပ်မှုဆိုတာသူများပြီးလို့ရတာမျိုးမဟုတ်ပါဘူး။ကိုယ်ကိုယ်တိုင်ဝမ်းမြောက်ကျေနပ်မှရနိုင်တဲ့အရာတစ်ခုပါ။အိုးအာယုံကြောင့်ကျေနပ်တဲ့စိတ်တွေတောင်ရှိခဲ့သေးတာပဲ။တရားကြောင့်ကျေနပ်တဲ့စိတ်နဲ့ရှိသင့်တာပဲပေါ့ကြိုးစားပြီးအာထုပ်ပါကြိုးစားပြီးအာထုပ်ပါတရားစမှတ်နေပြီနော်တရားစမှတ်နေပြီနော်သီလနုဒတိကမ္မဋ္ဌာန်းကိုပွားများအားထုတ်ပေးတဲ့နောက်မေတ္တာကမ္မဋ္ဌာန်းကိုပွားများအားထုတ်မှာဖြစ်ပါလေ။ဘလောက်ပဲတန်ရှင်းစင်ကြယ်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်လူတွေနဲ့ပေါင်းသင်းဆက်ဆံရတာဖြစ်တဲ့တော့မြင်တာကြားတာနဲ့ပတ်သက်ပြီးတော့လေအကုသိုလ်ဆိုတာဖြစ်တတ်သေးတယ်။ဒါကြောင့်မို့အမှားမြင်တဲ့ဖြစ်မှသည်အမှန်မြင်တဲ့ဖြစ်သောတောတမသည်မေတ္တာသို့ပြောင်းလဲနိုင်အောင်ဆိုရင်တော့မေတ္တာကမ္မဋ္ဌာန်းနဲ့ပတ်သက်ပြီးတော့ကျွမ်းကျင်စွာကျင့်သုံးနိုင်တဲ့ယောဂီတရားဖြစ်အောင်ကြိုးစားဖို့လိုအပ်သေးတယ်။မေတ္တာကမ္မဋ္ဌာန်းကိုပွားများအားထုတ်မှဖြစ်ပါတယ်။ယောဂီများယောဂီတို့ရဲ့စိတ်ကိုနှုံသားဆိုတဲ့နေရာလေးမှာတည်အောင်မြင်အောင်ကြိုးစားပြီးတော့ထားပေးပါ။စိတ်တွေမလွင့်စေနဲ့စိတ်တွေမလွင့်စေနဲ့စိတ်တွေလွင့်ပြီးလွင့်ပြီးဆိုတာနဲ့အတွေ့တခုရောက်သွားပြီးရောက်သွားပြီဆိုတာဒါဥဒ္ဒေစာဖြစ်တာနော်ဥဒ္ဒေစာဖြစ်တာဒါတတိအာနဲ့လို့ကြုံရတဲ့အတွေ့ကြုံပဲ။ဘိုးကနတာကာလမှာတတိအောင်မြင်တတိကိုမြင်အောင်ကြိုးစားဖို့လိုအပ်တာပေါ့။နှောင်းသားဆိုတဲ့နေရာလေးမှာစိတ်ကိုထားနိုင်အောင်ကြိုးစားမေတ္တာကမ္မထံကိုစတင်ပြီးပွားများပါတော့မယ်။အကျွန်တော်ဒီဘေးရန်ကင်းရပါလို့ဤကိုကျမ်းမှာစိတ်ချမ်းသာရပါလို့ဤဘဝကိုချမ်းသာစွာပြတ်တမ်းရပါလို့ဤအောင်ဆိုင်ပြီးတော့ကိုမေတ္တာစုနှင်ညာပွားပြီးမေတ္တာစုနှင်ညာပွားပြီးဘဝကိုစိနေတည်တဲ့အခါချက်ချင်းပြန့်နှံ့သွားသလိုပဲခန္ဓာကိုမေတ္တာနဲ့တည်တဲ့အခါမှလည်းပဲချက်ချင်းပြန့်နှံ့အောင်ကြိုးစားရတယ်။ကောင်းစားအခြေဆုံးတစ်ခုလုံးကိုကြိုက်တဲ့နေရာကြည်လာမေတ္တာလိုပြည့်နေတဲ့အဖြစ်ရှိအောင်ပဲကြိုးစားဖို့လိုအပ်တယ်။ဒါမှသူများကိုမေတ္တာပို့လို့ရမှာပေါ့မေတ္တာပို့လို့ရမှာပေါ့။ကြိုးစားပါကြိုးစားပါမေတ္တာပွားပါမေတ္တာပွားပနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တူပြပါမယ်။မိဘ
ဆရာသမားတို့ဘေးရန်ကင်းကြပါစေ။ကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာပြတ်သန်းနိုင်ကြပါစေ။မိဘဆရာသမားတို့ဘေးရန်ကင်းကြပါစေ။ကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာပြတ်သန်းနိုင်ကြပါစေ။နောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တူပြပါမယ်။မေတ္တာကမ္မဋ္ဌာန်းသည်ဘဝပညာကိုအာပြုပြီးတော့ဘဝမြတ်အားထောက်ရတာဖြစ်တဲ့တို့ရဲ့တစ်ခုနဲ့တစ်ခုပြောင်းတဲ့အချိန်မှာအာယုံကတူမှာမဟုတ်ပါဘူး။ပြောင်းလိုက်ပြီဆိုတာနဲ့ပြောင်းတဲ့ကမ္မဋ္ဌာန်းပေါ်မှာပဲစိတ်ကိုတည်ငြိမ်ချိုးစားတယ်နော်။အရင်ကမ္မဋ္ဌာန်းအာယုံစီကိုစေရောက်လို့မရဘူး။အရင်ကမ္မထန်စီကိုဆေရောင်လို့မရဘူး။နောက်ထပ်ကမ္မထန်တကုထပ်တို့ပြမယ်။အိမ်အတွင်းရှိအားလုံးသောသဘဝတွေဘေးရန်ကင်းကြပါစေ။ကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြန့်သန်းနိုင်ကြပါစေ။နောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တူပြပါမယ်။မြန်မာနိုင်ငံအတွင်းရှိအားလုံးသောသရဝါတွေဘေးရန်ကင်းကြပါစေ။ကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။ဝရိယစိုက်ထားနော်ဝရိယစိုက်ထားတတိကထတရားရှိမှတ်တာကြာလာတာနဲ့အမြတ်စိတ်ကလေပို့ပြီးတော့တည်ငြိမ်ဖို့လိုအပ်တယ်ကမ္မထံတွေဘလောက်ပဲပြောင်းသွားပြောင်းသွားဝရိယတတိသမာဓိပညာကပြောင်းစရာမလိုဘူးဝရိယဆိုင်ရမယ်တတိကရမယ်ပညာလာရမယ်သမာဓိကပေါ်လာလိမ့်မယ်ဒါဟာလောယောလောစိန်တရားတစ်ခုပဲအာယုံဆိုင်အာယုံဆိုင်မြန်မာနိုင်ငံအတွင်းရှိအားလုံးသောသရဝါတွေဘေးရန်ကင်းကြပါစေကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။
နောက်ထပ်အမတန်တကူထပ်တူပြပါမယ်အနန္တစကြဝဠာရှိအလုံးသောသရဝတွေဘေးရန်ကင်းကြပါစေကိုယ်ကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြန့်သန်းနိုင်ကြပါစေမေတ္တာကမ္မဋ္ဌာန်းပွားများပြီးတဲ့နောက်ကရုဏာကမ္မဋ္ဌာန်းကိုပွားများအားထုတ်မှာဖြစ်ပါတယ်ကမ္မဋ္ဌာန်းအာရုံပြောင်းပြီးနော်ကမ္မဋ္ဌာန်းအာရုံပြောင်းပြီးအရင်အာရုံတွေရဲ့လွှမ်းမိုးမှုလုံးဝမရှိပါစေနဲ့ကရုဏာကမ္မဋ္ဌာန်းကိုပွားများအားထုတ်တော်မှာဖြစ်ပါတယ်အာရုံစိုက်ထားပါယောဂီတို့မြန်မာပြည်သူပြည်သားများအားလုံးကြုံတွေ့နေရတဲ့ဒုက္ခမှအမြဲဆုံးလွတ်မြောက်ကြပါစေ။မြန်မာပြည်သူပြည်သားများအားလုံးကြုံတွေ့နေရတဲ့ဒုက္ခမှအမြဲဆုံးလွတ်မြောက်ကြပါစေ။ကရုဏာကမ္မဋ္ဌာန်းကိုပွားများအားထုတ်ပြီးတဲ့နောက်ဗုဒ္ဓံတို့တိကမ္မဋ္ဌာန်းကိုပွားများအားထုတ်မှာဖြစ်ပါလိမ့်မယ်။ဘုရားရဲ့ကောင်းကိုအာယုံပြုပြီးတော့ပွားများမှာဖြစ်တဲ့အတွက်ကမ္မဋ္ဌာန်းအာယုံပြောင်းသွားပါပြီ။ဗုဒ္ဓံတို့တိကမ္မဋ္ဌာန်းအာယုံကိုစိတ်ထဲမှာစွဲနေမြင်နေအောင်အာယုံပြုထားပါ။အရဟံကိလေသာယံသူကင်းစင်တော်မူသောမြတ်စွာဘုရားအရဟံကိလေသာယံသူကင်းစင်တော်မူသောမြတ်စွာဘုရားအရဟံကိလေသာယံသူကင်းစင်တော်မူသောမြတ်စွာဘုရားဘုရားနတ်တိကောင်းတော်ကိုပွားများပြီးတဲ့နောက်မိမိတို့ရဲ့ခန္ဓာကိုယ်ကိုဘုရားရှင်ကလိုတတ်မှာဖြစ်ပါတယ်။အာယုံစိုက်ထားပါယောဂီတို့။အာယုံစိုက်ထားပါယောဂီတို့။တပည့်တော်ဤခန္ဓာကိုယ်ကိုဘုရားရှင်အားလိုတတ်ပါ၏။တပည့်တော်ဤခန္ဓာကိုယ်ကိုဘုရားရှင်အားလိုတတ်ပါ၏။တပည့်တော်ဤခန္ဓာကိုယ်ကိုဘုရားရှင်ကလူတန်းပါ၏
ဝရိယမယောဇိနေတတိကထဝရိယမယောဇိနေတတိကထအာနာပါနာကမ္မဋ္ဌာန်းကိုပွားများအားထုတ်တော်မှာဖြစ်ပါれယောဂီများယောဂီတို့ရဲ့စိတ်တွေးကိုလေးရဲ့ဝင်းရံလေးရဲ့ထွက်ရာဖြစ်တဲ့နှာသီးဝမှာစိတ်ကိုကပ်ထားနိုင်အောင်ကြိုးစားပေးပါကမ္မဋ္ဌာန်းဆိုတဲ့စကားရပူလုတ်တဲ့အလုပ်လုပ်တဲ့နေရာမှာစိတ်ကိုကပ်နေအောင်ကြိုးစားခြင်းဖြစ်ပါတယ်အာနာပါနာကမ္မဋ္ဌာန်းသည်လေဝိညာဉ်ထွက်တာကိုရှုမှတ်မှာဖြစ်တဲ့အတွက်လေရဲ့ဝိညာဉ်ထွက်ရသည်နှာသီးဝသာဖြစ်တဲ့အတွက်စိတ်ကိုနှာသီးဝမှာကပ်နေအောင်ကြိုးစားပေးပါနေရာမပြောင်းနဲ့နေရာမပြောင်းနေရာပြောင်းတာနဲ့အလုပ်ဖြောက်တာနဲ့အတူတူပဲနေရာပြောင်းရင်အလုပ်ပြောင်းမှာအဲ့လိုမဟုတ်ဘဲနဲ့နေရာပြောင်းပြီးတော့အလုပ်မပြောင်းဘူးဆိုရင်တော့ဒါအလုပ်ပြောက်တတ်တယ်ဒါကြောင့်စိတ်ကိုမြဲနေအောင်ကြိုးစားပေးရတယ်စိတ်ကိုနှာသီးဝမှာကပ်ထားပါစိတ်ကိုနှာသီးဝမှာကပ်ထားပါကြိုးစားပြီးတော့ကန့်နိုင်အောင်အားထုတ်ပါစိတ်တွေနှာသီးဝမှာကပ်သွားပြီဆိုရင်အာယုန်လေးစကြည့်လေလေဝန်းတာတွေးလိုက်မယ်လေထွက်တာတွေးလိုက်မယ်တကယ်ကတော့သိယုံပဲသိရင်လုံတော့ပါတယ်ဒါပေမဲ့လည်းတရားရှုမှတ်တာမကြွချင်းသေးဘူးဆိုရင်သမာဓိလည်းမရသေးဘူးတတိလည်းမကတ်သေးဘူးဆိုရင်တော့မှတ်နိုင်ပါတယ်သိတာနဲ့မှတ်တာမတူဘူးမှတ်တာကသိညာရဲ့အလုံးသိတာကပညာရဲ့အလုံးဒါပေမဲ့လောကစားအာထုကစားယောဂီတို့အနေနဲ့သိညာမြဲအောင်ကြိုးစားဖို့တော့လိုအပ်တာပေါ့ဒါကြောင့်မို့လေးလေးဝင်သွားတာတွေ့ရင်ဝင်တယ်ထွက်သွားတာတွေ့ရင်ထွက်တယ်လို့မှတ်ပေးနေပါဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုပြီးတော့မှတ်ပေးပါလုံးဝလုံးဝမလွဲစေနဲ့နော်ဝင်တာထွက်ဘဒဝင်ဖြစ်ပြီးဆိုတာနဲ့ဒါမှားပြီလို့ယောဂီတို့သိလိုက်ပါဝင်တာဝင်တာပဲဖြစ်ရမယ်ထွက်တာထွက်တာပဲဖြစ်ရမယ်ဝင်တာနဲ့မှတ်မိတာဖြစ်ရမယ်နော်ထွက်တာနဲ့မှတ်မိတာဖြစ်ရမယ်ဝင်ပြီးမှမှတ်တာမဖြစ်စေနဲ့ထွက်ပြီးမှမှတ်တာမဖြစ်စေနဲ့ဒီတိုင်းပဲဒီတဲ့ယောဂီတွေဆိုရင်လည်းပဲဝင်တာနဲ့သိရမယ်ထွက်တာနဲ့သိရမယ်ဒီတဲ့ဆိုတာလက်မှတ်နေစရာမလိုဘူးကြည့်နေတာနဲ့တူတယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုတာကိုသိနေတာဒါကတတိလေးကောင်းသမာဓိလေးကောင်းမှသိနိုင်တဲ့အဖြစ်တတိကအစဝိရိယကအစဆိုရင်တော့လက်မှတ်ဖို့လိုတာပေါ့ဝင်တယ်ထွက်တယ်အဲ့လိုမှတ်တဲ့ယောဂီတွေနေနဲ့ဆိုရင်အဝင်ကိုရှုတဲ့အခါမှာစိတ်ကိုလေအဝင်ဆုံးတဲ့တည်းမလိုက်ပါနဲ့စိတ်ကိုနှာသီးဝမှာကတ်တာဝင်တာကိုတိလိုက်ရုံပဲထွက်တာကိုမှတ်တဲ့အခါမှာလည်းပဲလေတွေထွက်သွားတဲ့တည်းအဆုံးတည်းလက်မှတ်နေစရာမလိုဘူးနှာသီးဝမှာစိတ်ကိုထားပြီးတော့ထွက်တယ်လို့သိပေးနိုင်ုံပါပဲဝင်တယ်ဝတ်တယ်လုံးဝလုံးဝမစင်းနဲ့ဝရီယလေးဆိုင်တတိလေးကဝရီယလေးဆိုင်တတိလေးကပညာမလုံးသေးဘူးနော်ဝရီယတတိနှစ်ခုပေါင်းပြီးတော့အလုံးလုံးရမှာဝရီယအားတတိအားကောင်းလာပြီဆိုရင်သမာဓိကရပြီဝရီယတတိသမာဓိရပြီဆိုမှပညာလိုက်တာလွယ်ကူတဲ့အချင်းတစ်ခုပါပဲကြိုးစားပါအားထုတ်ပါကြိုးစားပါအားထုတ်ပါ
ယောဂီများဝိရိယစိုက်ပါတတိကပ်ပါသမထကမ္မဋ္ဌာန်းကနေပြီးတော့ဝိပဿနာကမ္မဋ္ဌာန်းကိုပြောင်းလာဖြစ်ပါတယ်သမထကပြဉ္ညာပြဋ္ဌာန်းတယ်ဝိပဿနာကပရမတ်ပြဋ္ဌာန်းတယ်ယောဂီတို့ရှုသမျှအမှတ်သမျှတရားတို့ကြည့်လိုက်မယ်ဆိုရင်ပြဉ္ညာပြဋ္ဌာန်းတာတွေ့ရလိမ့်မယ်တို့ကပြဉ္ညာအာယုံတွေပြီးတော့ဝင်ထွက်ဝင်ထွက်ဆိုတဲ့သမ္မာကျင့်အာယုံတွေပြဉ္ညာတွေကိုမှတ်တာတွေ့ရလိမ့်မယ်အခုဝိပဿနာပဲပြုမယ်ဆိုတော့စိတ်ကိုယ်တော့နေရာပြောင်းစရာမလိုဘူးစိတ်ကိုယ်တော့နှံသေးအောင်မှာပဲထားဒါပေမဲ့ရှုမှတ်ပုံတွေပြောင်းဖို့လိုအပ်တယ်အစကတော့ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုတာကိုလိုက်သိနေတာပေါ့နော်အခုကျတော့အဲ့လိုမဟုတ်တော့ဘူးဝင်တယ်ထွက်တယ်ဆိုတဲ့ပညာအသိကိုဖြောက်တာလေရဲ့သဘာဝအရတွန်းကန်တာလှုပ်ရှားတာယောဂီတို့ကိုယ်တိုင်ကြုံမှုမှာပေါ့တဲ့ပင်ကိုလေတိုက်တာရေပြင်လေတိုက်တာဒါဝင်တာမှမဟုတ်ပဲဒါထွက်တာမှမဟုတ်ပဲနှာခေါင်းထဲကိုလေလာလို့ဒါဝင်တယ်နှာခေါင်းထဲကလေထွက်လို့ဒါထွက်တယ်လို့သတ်မှတ်တာကိုတကယ်ကတွန်းကန်လှုပ်ရှားတာပါပဲတွန်းကန်လှုပ်ရှားတာပါပဲအဲကြောင့်သဘာဝကိုသဘာဝတိုင်းသိအောင်ကြိုးစားတာပရမတ်နာမည်ကိုဖြောင်းနိုင်ရမယ်နော်နာမည်ကိုဖြောင်းနိုင်ရမယ်အရှိကိုရှိတဲ့သိအောင်ကြိုးစားစေကိုယ်တော်နေရာမပြောင်းနဲ့စေကိုယ်တော်နေရာမပြောင်းနဲ့စေကိုယ်တော်နှံသေးအောင်ပဲကပ်မှတ်ပုံလေးကိုပြောင်းရမယ်ဝင်တယ်ထွက်တယ်လို့မှန်ခြင်းမှသည်တွန်းကန်လှူရှားတဲ့ဆိုတာလေဝင်တာလည်းပြောင်းမယ်နော်ထွက်တာလည်းပြောင်းမယ်နော်လုံနေကြဆိုတော့သိတဲ့အတိုင်းပဲတခါကျရင်တွန်းကန်တာလေးမှတ်နေနဲ့စိတ်ကလေဝင်တယ်ထွက်တယ်ဖြစ်သွားတတ်တာမျိုးသမထာကနေတော့ဥပဒနာပြောင်းတဲ့အခါမှာပညာကိုဖြောက်ပြီးတော့ပရမတ်ပေါ်အောင်သိနေတာပါပဲ။ယောဂီတို့ကြိုးစားပါ။ယောဂီတို့ကြိုးစားပါ။တရားရှိမှမဟုတ်ပါပရမတ်မပေါ်မခြင်းငါသူတစ်ပါးယောက်ျားမိမမပြောက်ဘူး။တဏ္ဍင်မကဘူး။တဏ္ဍဒိဋ္ဌိမာနလည်းမကင်ဘူး။တဏ္ဍဒိဋ္ဌိမာနကင်းဖို့ဆိုတာပရမတ်ပေါ်မှကိုရတာပရမတ်ပေါ်မှကိုရတာတကယ်ပရမတ်ကပေါ်နေပြီးသားပါပဲပရမတ်ကိုမသိတာပေါ့နော်တရားကြိုးစားပါတရားကြိုးစားပါ
တရားချစ်ခင်ယောဂီသူတို့အစဉ်ပေါင်းတို့တရားရှုမှတ်ခြင်းပြည့်သွားပါပြီ။မိမိတို့ရှုမှတ်ပွားများအားထုတ်ရတဲ့တရားများနဲ့ဖေယတရားသံဃာယန္တာမြတ်သုံးပါးတို့အားပူဇော်မှဖြစ်တဲ့တွင်မိမိတို့ဤအဘောကိုတတိလီကံ့ပြီးတော့ဖြည့်ဖြည့်ခြင်းပြုပြင်ပြောင်းလဲပေးပါ။ဣရိယာပုဂ္ဂိုလ်ပြုပြင်ပြောင်းလဲပြီးပြီဆိုရင်ဖေယတရားသံဃာယတနာမြတ်သုံးပါးတို့အားဘုဆောမှာဖြစ်တဲ့အတွက်ကံအလုံးပဲလဲဆိုကြပါဣမာယဣမာယဓမ္မနုဓမ္မနုမပတိပတ္တိယဓမ္မပတိပတ္တိယဘုဒ္ဓံပူဇေမိဘုဒ္ဓံပူဇေမိအိမာယဣမာယမာနုဓမ္မနုမပတိပတ္တိယဓမ္မပတိပတ္တိယဓမ္မဘူဇေမိဓမ္မဘူဇေမိအိမာယအိမာယဓမ္မနုဓမ္မနုမပတိပတ္တိယဓမ္မပတိပတ္တိယသံဃံပူဇေမိသံဃပူဇေမိအတ္တိမာယအတ္တိမာယအတ္တိပဒါယပတိပဒာယဇာတိစရာသာတိစရာယာတိမရဏံမာယာတိမရဏံမာပရိမောစေတမိပရိမောစေတမိကိုယ်ဆိုရင်ဒါနာကုသိုလ်သီလကုသိုလ်သမထကုသိုလ်ဥပဒနာကုသိုလ်တွေပြည့်ပြည့်စုံနေပါပြီသူတော်ကောင်းဆိုတာကိုမှရှိတဲ့အရာတို့ကိုကိုမစ္စယာကင်းဆိုတဲ့ပေါ်တော့သူများများပေးဝေးရမယ်ဒါလည်းပဲကုသိုလ်တစ်ခုပါပဲကုသိုလ်များဝေတော့မယ်ဆိုရင်မိမိတို့ရဲ့စိတ်ထဲမှာကုသိုလ်တွေမြင့်နေဖို့ရှိနေဖို့လိုအပ်တယ်ဒါကြောင့်ဉာဏ်စီလေးမှိတ်ပြီးတော့ခဏတာများပြန်လဲပြီးတော့တွေ့ကြည့်ပါဒါနာကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေဘဝမှာလုပ်ခဲ့တာများခဲ့ပါပြီကိုယ့်ရဲ့စိတ်ထဲမှာဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေမြင့်နေဖို့လိုအပ်တယ်ဒါမှသာလျှင်ပဋိဒါနအများကိုဝေတဲ့အခါမှာကုသိုလ်ပေးရရောက်မှာဖြစ်ပါတယ်ကုသိုလ်ရှိမှကုသိုလ်ပေးလို့ရမှာကုသိုလ်မရှိမှလည်းကုသိုလ်ပေးလို့မရပါဘူးဒါကြောင့်ယောဂီများခိတ္တမြတ်အာယုန်လေးပြုပြီးကုသိုလ်စိတ်ဖြစ်နေအောင်ကုသိုလ်စိတ်မြင့်နေအောင်အာယုန်ပြုပြီးမိမိတို့ရဲ့စိတ်တွေကုသိုလ်ဖြစ်နေပြီဆိုရင်ပြန်လို့ဉာဏ်အများအဝေးကြပါစို့ဤသို့ပြုရမြတ်ပုံညာကိုယမမင်္ဂသာတိမကျွင်း
Ebbing odo tombong yedu ne nilu bo ji pyu de da be we ba e lu ne ga တကြမြမညီညာသမှုဤကောင်းမှုကိုသာဓုသာဓုသာဓုဩစေတောအလုံးကြာကြသမျှအမြယူတော်မူကြပါကုန်လောသာတုသာဓုသာတုအအာလုံးကြာကြသမျှအမြယူတော်မူကြပါကုန်လောသာဓုသာဒုဓုသာဓုအလုံးကြာကြသမျှအမြ